Hello everyone အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကြွက်တန်ဖြူကြိုတဲ့နေ့ကိုနေပြီးတော့ sharing လုပ်ပေးတော့ပါမယ်ပထမဆုံးကျွန်တော်တို့ကြွက်တန်ဖြူမှာပါတယ်ဒီမေးနေတဲ့အနက်ပိုင်းလေးတွေကိုဖြတ်ထုတ်လိုက်ရပါမယ်သူကနေပြီးတော့ကြွက်တန်ဖြူကြိုတဲ့အခါလှအောင်တွန်းနေပြီးတော့ဖြတ်ထုတ်လိုက်ရခြင်းဖြစ်ပါတယ်မေးနေတဲ့အနက်ပိုင်းလေးဖြတ်ထုတ်ပြီးဆိုတော့ကျွန်တော်တို့နေပြီးတော့ကျိတ်ဆက်နေပြီးတော့ကျိတ်ပါတယ်အနေတော့လေးရအောင်ကျိတ်တော့ဗောနော်ကိုလိုချင်တဲ့အနေတော်လေးရပြီဆိုရင်ရပါပြီကျိတ်ဆက်မရှိတဲ့တချို့တွေကြတော့လဲဓာတ်နဲ့နေပြီးတော့အနေတော်လေးခုတ်ဖြတ်ကြပါတယ်ကျွန်တော်ကတော့အခုကတော့ကျိတ်ဆက်နဲ့နေပြီးတော့ကျိတ်လိုက်ပါတယ်ခုဆိုရင်ကျွန်တော်တို့အနေတော်လေးရပါပြီကြိတ်ထားတာပြီးလို့ရှိရင်ကျွန်တော်တို့နေပြီးတော့စကားမထိလိုက်ပါတယ်စကားမထိလိုက်ပြီးတော့ဆေးရပါမယ်ဘာကြောင့်ဆေးလဲကြွက်တံဖြူကိုစကားမထိပြီးတော့ဆေးလိုက်တာကဒီကြွက်တံဖြူမှာပါတဲ့အခါရည်တွေထွက်သွားအောင်တော့ပါဒါမှနေပြီးတော့ကျွန်တော်တို့ကြော်တဲ့ခါနေပြီးတော့စားလို့ကောင်းတာပေါ့နော်အဲဆိုရင်ဆေးပြီးလို့ရှိရင်ကျွန်တော်တို့စကားနဲ့ရေးစိတ်ပြီးလို့ရှိရင်စီကိုအနေတော်လေးထိပြီးတော့ကြွက်တံဖြူကိုစားပြီးတော့ကျွန်တော်တို့ကြိုပြီးဆိုတာနဲ့နေပြီးတော့ကလိုပေးရပါတယ်။ဘာကြောင့်ဆိုဒီကြွက်တံဖြူကြိုတဲ့အခါဒီကလိုမပေးလို့ရှိရင်အောက်ကနေပြီးတော့တူးရပါတယ်။အဲဒါကြောင့်နေပြီးတော့ကျွန်တော်တို့မိန်းနေမိန်းအနေတော်လေးပေါ့နော်။မိန်းနေလေးနဲ့နေပြီးတော့ကျွန်တော်တို့နေပြီးတော့အမြေကလိုပေးရပါတယ်။ဘာကြောင့်ဆိုအောက်ကနေပြီးတော့မတူးရအောင်ဆိုပြီးတော့ကလိုပေးခြင်းဖြစ်ပါတယ်။ဖြည်းဖြည်းနဲ့ကလိုပေးရပါတယ်ကျွန်တော်ရဲ့ cooking channel ရဲ့ YouTube ကို subscribe လုပ်ရသေးရင် subscribe လုပ်ပြီးတော့ဘေးနားလေးကခေါင်းလုံးလေးကိုလည်းလိုက်တော့တောင်းဆိုပါတယ်ကျွန်တော်ကတော့ ချက်ဆိုးဝင်ဖြစ်ပါတယ်ခုကတော့လက်ရှိကတော့မလေးရှားနိုင်ငံဂျပန်စားတော့ဆိုင်မှာချက်တာဝန်နဲ့နေပြီးတော့တာဝန်ချက်ပြုတ်နေတာဖြစ်ပါတယ်ကျွန်တော်လေ့လာမိသလောက်တက်တဲ့လောက်ကိုနေပြီးတော့ဂျပန်စားစားတရုတ်စားစားမလေးရှားစားစားနဲ့မြန်မာစားစားတွေကိုအပတ်တိုင်းတန်ဆက်အစင်မပြတ်တန်ဆက်ပြမှာကြောင့်ကျွန်တော်ရဲ့ channel ကို subscribe like share လုပ်ပေးဖို့တောင်းဆိုပါတယ်ခုဆိုရင်ကျွန်တော်တို့နေပြီးတော့ကြိုနေတဲ့ကြွက်တံဖြူကမိန်းနေနဲ့ကျွန်တော်တဲ့ကြွက်တံဖြူကသူကနေပြီးတော့ကြက်လာပြီဆိုရင်အပေါ်ကိုတက်လာပါတယ်အပေါ်ကိုတက်လာပြီးတော့ဖြည်းလေးနဲ့ရွှေရောင်လေးပေါက်လာရွှေရောင်လေးပေါ့နော်ရွှေရောင်လေးဖြစ်လာပါတယ်ဂေါကာလာပေါ့နော်ရွှေရောင်လေးဖြစ်လာပြီဆိုရင်တော့ကျွန်တော်တို့ရပါပြီဆိုရင်ကျွန်တော်တို့မိန်းကိုပိုက်ပြီးတော့ကျွန်တော်တို့စကားနဲ့ဆေးရပါမယ်ဒီမှာကျွန်တော်လုပ်ပြတာကိုတေချာလေးကြည့်ပြပါရွှေရောင်လေးဖြစ်လာပြီဆိုရင်ကျွန်တော်တို့ရပါပြီကြာလေးမရပါဘူးကြာထားလို့ရှိရင်လည်းမေးတူသွားပါတယ်ဆိုရင်ကြွက်တံဖြူလေးမလှတော့ဘူးနောက်စားတဲ့ခါလေးနေပြီးတော့ခါသွားတာပေါ့နော်ရွှေရောင်လေးဆိုရင်အနေတော်လေးရပါပြီစီဒီကိုနေပြီးတော့ကျွန်တော်တို့စကားနဲ့နေပြီးတော့စိတ်လိုက်ပါတယ်စကားနဲ့စိတ်လိုက်ပြီးတော့စီကိုနေပြီးတော့ဆန်အောင်နေပြီးတော့စီကိုနေပြီးတော့စိတ်သွားအောင်နေပြီးတော့စကားနဲ့ထားလိုက်မယ်โอเคအခုဆိုရင်စကားနဲ့စိတ်ပြီးဆိုရင်တော့ကျွန်တော်တို့နေပြီးတော့ဒီမှာအဆန်တန်းလောက်ထားတဲ့တီရှူပေါ့နော်တီရှူနဲ့နေပြီးတော့ဘန်းအောက်ကဘန်းမှာနေပြီးတော့တီရှူခံထားပါတယ်အားမနေပြီးတော့စီတွေစိတ်သွားအောင်ဆိုပြီးတော့ဒီမှာဘန်းထဲကိုနေပြီးတော့ကြွက်တံဖြူထိလိုက်ပါတယ်ခုဆိုရင်တော့ဒီကြွားလေးကြော်ထားတဲ့ကြွက်တံရွှေဝါရောင်လေးရပါပြီဒီကြွက်တံဖြူနဲ့နေပြီးတော့ကြွက်တံဖြူထမင်းကြိုနောက်ပြီးတော့အသီးရွက်ကြိုတွေနောက်ဒီဆိုးတွေပါတယ်မှာပေါ့နော်ကြွက်တံဖြူကြိတ်တဲ့လူဆိုရင်တော့အကုန်လုံးသုံးလို့ရပါတယ်ထမင်းကြိုတော့မဟုတ်ပါဘူးအကုန်လုံးမှသုံးလို့ရတာပေါ့နော်အခုလိုလာရောက်ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်ထပ်အသစ်ဗီဒီယိုတွေကြည့်လို့ရအောင်လဲ subscribe လုပ်တော့ဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်